အားလုံးပဲမင်္ဂလာပါ Tomorrow Channel နဲ့ပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်တို့ဒီဗီဒီယိုတင်ဆက်သူကိုမျိုးပါအဲ့တော့ဒီဘက်မှာ Music Theory ကြောင်းအနေငယ်ပြန်လည်မြောက်တော့မှာဖြစ်ပါတယ်အရင်အပိုင်းလေးတွေကိုကြည့်ပေးဖို့ပထမအဆုံးပြောပြစေအဲ့ဒါမှဒီဗီဒီယိုနဲ့အဆက်ဆက်မိမှာဖြစ်ပါတယ် MET ရမီတာဗောနော်မီတာကြောင်းလေ့လာရအောင်မီတာဆိုတော့ကျွန်တော်တို့ဒီ clap ဘေးနားမှာတင်ချာကိန်းဂရန်နဲ့ကတ်တဲ့ဟာတွေဖြစ်ပါတယ်ဥပမာပြထားတာပါဒါလေးတွေကတော့အဲ့တော့ဒီမီတာကိုရေးမယ်ဆိုရင်ကျွန်တော်တို့ဒီမြင်းချောင်းငါးချောင်းမှာဆိုရင်ဒီအလယ်မြင်းဖြစ်တဲ့ဟာရဲ့အပေါ်ပိုင်းနဲ့အောက်ပိုင်းပေါ့နော်အဲ့တော့အဲ့ဒီအပေါ်ပိုင်းနဲ့အောက်ပိုင်းမှာကျွန်တော်တို့ကတိတိကျကျရေးပေးမယ်ပေါ့နော်ဥပမာပေါ့နော်ဒါ4ပေါ့နော်4ထားပါတော့ဒါဆိုရင်4အဲ့မှာရေးတယ်အပေါ်ပိုင်းမှာဒါကတော့အောက်ပိုင်းမှာရေးတာဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးကျွန်တော်တို့ကဒီတတ်မှတ်ချက်ရှိရပေါ့နော်ဒီအပေါ်အလယ်မြင်းရဲ့အပေါ်နဲ့အလယ်မြင်းရဲ့အောက်မှာအဲ့လိုမျိုးအပေါ်ပိုင်းအောက်ပိုင်းခွဲပြီးတော့ရေးပေးလိုက်ပါပေါ့နော်ဒီခုဒီမှာနောက်ထပ်တစ်ခုပေါ့နော်3ဒီမှာဆိုရင်4ဒါဆိုရင်3 4ပေါ့နော်မီတာတွေမှာအပေါ်ပိုင်းနဲ့အောက်ပိုင်းမှာဒီအပေါ်ပိုင်းအကောင်တွေကကြတော့ရိုက်ချက်ကိုပြောတာဖြစ်ပါတယ်ဥပမာဒီမှာဆိုရင်3 4ဖြစ်တဲ့အတွက်3ချက်ရိုက်ရမယ်ပေါ့နော်အောက်ပိုင်းအကောင်တွေကကြတော့ဒီ note ကိုပြောတာဖြစ်ပါတယ်အဲ့တော့မီတာမှာအပေါ်ပိုင်းနဲ့အောက်ပိုင်းတိတိကျကျခွဲမှတ်ထားဖို့လိုပါတယ်ကဲဟုတ်ဒီအောက်ပိုင်းရဲ့တန်ဖိုးကဘာလဲဆိုရင်ဒီကောင်လေးဖြစ်ပါတယ်အိတ် note ဖြစ်တဲ့အတွက်အဲ့တော့အိတ် note 6က1 2 3 4 5 6 6ချက်ရိုက်ရမှာပေါ့နော်ဒီ2 4ခန်းကိုကြည့်မယ်ဆိုရင်လည်းကျွန်တော်တို့အောက်ကပိုင်းလေးရဒီ quarter note လေးဖြစ်ပါတယ်အပေါ်ကတော့2ချက်ရိုက်မယ်ပေါ့နော်1 2ဒါပါပဲဒီခုဒီမီတာမှာဆိုရင်ပေါ့နော်အမျိုးအစား3မျိုးရှိတယ်နံပါတ်1 simple meter နံပါတ်2 compound meter နံပါတ်3 asymmetrical meter နံပါတ်1ဖြစ်တဲ့ simple meter ပေါ့ဒီ simple meter မှာဆိုရင်တတ်မှတ်ချက် rule ရှိတယ်အပေါ်ပိုင်းကကောင်းတယ်အကုန်လုံးကပေါ့နော်2 3 4အဲဒီ2 3 4ရှိပြီးတော့ဒီအောက်ပိုင်းကတော့ note ကတော့သူကကြိုက်တာလားပေါ့နော်ဒါကတော့ဥမာဖြစ်ပါတယ်အဲ့တော့2 4လား3 4လား4 4လားပေါ့နော်အဲ့တော့ကျွန်တော်တို့အပေါ်ပိုင်းအောင်မှာတော့2 3 4ရှိတာမှန်တယ်များ simple meter ဖြစ်တယ်နံပါတ်2မျိုးစားဖြစ်တဲ့ compound meter ပေါ့နော်ဒီမှာကြည့်လိုက်မယ်ဆိုရင်6 4 6 8 6 16 9 4 9 8 9 16 12 4 12 8 12 16ဒါတွေက compound meter ထဲမှာပါပေါ့နော်အဲ့တော့2အောက်ပိုင်းကိုကြည့်လိုက်မယ်ဆိုရင် note လေးတွေပေါ့နော်ဒီ4ဆိုတာဒီ quarter note 8ဆိုတာ8 note 16ဆိုတာဒီ16 noteစသဖြင့်ဒီကောင်တွေအကုန်လုံးပေါ့နော်အောက်ပိုင်းဟာတွေတော့ဒီတိုင်းလေးဖြစ်ပါတယ်အဲ့တော့ဒီအပေါ်ပိုင်းဟာတွေကြည့်မယ်ဆိုရင်6 6 6 9 9 12 12ဆိုတော့6ချက်ပဲရိုက်ရမလား9ချက်ရိုက်မလားရိုက်ရမလား12ချက်ရိုက်ရမလားဆိုတော့ကျွန်တော်တို့စဉ်းစားစရာဖြစ်လာပါတယ်အဲ့တော့ compound meter မှာတတ်မှတ်ချက် rule တစ်ခုရှိပါတယ်အဲ့ဒါတော့ကျွန်တော်တို့ဒီအပေါ်ကကောင်တွေအကုန်လုံးကိုကျွန်တော်တို့က3နဲ့စားပေးရမှာဖြစ်ပါတယ်အဲ့တော့3နဲ့စားမယ်ပေါ့နော်6ကို3နဲ့စားရင်သူက2ရတာဖြစ်ပါတယ်အဲ့တော့2အဲ့တော့ဒီကောင်က compound meter ဖြစ်တဲ့အတွက်ဒီ3နဲ့စားထားတာဖြစ်တဲ့အတွက်3ကိုတအုပ်စုရမှာဖြစ်ပါတယ်တစ်ချက်မှာ1 2 3ရတစ်ချက်1 2 3ရတစ်ချက်ပေါ့နော်စားတစ်ဖြစ်အဲ့လိုမျိုးဖြစ်ပါတယ်မှာဆိုရင်3နဲ့စားလိုက်တဲ့အချိန်မှာရလာတဲ့ရိုက်ချက်နှုံးဖြစ်ပါတယ်ခုရေးထားတဲ့ compound meter လေးကိုကျွန်တော်တို့လိုက်ရိုက်ချက်လေးလိုက်ရေးကြည့်အောင်1 2 3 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 Okay နောက်ထပ်နံပါတ်3မျိုးစားဖြစ်တဲ့ asymmetrical meter ကိုတွားရအောင်အဲ့တော့ဒီကောင်ကတော့အချိုးစားမညီပါဘူးသူကတော့54 58 78မီတာ3မျိုးအကြောင်းနားလည်သွားပြီဆိုတော့ meter classification လေးကိုတွားလိုက်ရအောင်ဒါကတော့ meter အုပ်စုခွဲခြင်းလို့အဓိပ္ပာယ်ရပါတယ်အဲ့တော့ဒါကတော့ animation လေးဖြစ်ပါတယ်ကြည်တာနဲ့သဘောပေါက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ channel မှာဒီဗီဒီယိုလေးနဲ့မှလူချင်းများစပြီးမိတ်ဆက်ဖြစ်တဲ့ဆိုရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပါခေါင်းလောင်းလေးလည်းဖွင့်ခဲ့ပါဒါမှအချိန်နဲ့တပြေးညီကျွန်တော်ရဲ့ဗီဒီယိုအတစ်တွေကိုကြည့်ရှုနိုင်မှာဖြစ်ပါတယ်အဲ့တော့လူကြီးမင်းတို့တိလို့တဲ့အကြောင်းအရာလေးတွေကိုလည်း comment မှာချန်ထားခဲ့နိုင်ပါတယ်ကျွန်တော်တိတဲ့အကြောင်းအရာလေးတွေကိုတင်ဆက်နေတဲ့ channel မို့လို့လူကြီးမင်းပါအကြောင်းတိချင်တာလဲကျွန်တော်တိတလောက်လေးကိုပြန်လည်မျှဝေတော့မှာဖြစ်ပါတယ်ဆိုတဲ့အကြောင်းလေးသတင်းကောင်းပေးလို့ပါတယ်ကျွန်တော်တို့ဒီဗီဒီယိုတင်ဆက်တူကိုမျိုးဖြစ်ပါတယ်နောက်ထပ်ဗီဒီယိုအတစ်တွေနဲ့လူကြီးမင်းတို့နဲ့ပြန်လည်ဆုံတွေ့ချင်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ဖျားခင်ကောင်းကြီးပေးပါစေ